မင်္ဂလာပါရှင်မန္တလေးခေတ်တိုက်ကနေနောက်ဆုံးရရှိထားတဲ့သတင်းတင်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးအနေနဲ့မြန်မာဒီမိုကရေစီတိုက်ပွဲအတွက် American အားဖြစ်ပေးရတော့မယ့်အချိန်ဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်လွန်ခဲ့တဲ့၃နှစ်ကျော်လောက်ကမြန်မာစစ်တပ်ဟာရုပ်တရက်အာဏာသိမ်းလိုက်ပါတယ်ဒီလိုနဲ့ပဲကန့်တက်မှုတချို့နဲ့ဆန့်သက်ဖောဆောင်ခဲ့တဲ့ဒီမိုကရေစီစနစ်ရောအယက်တောင်းအစိုးရပါအဆုံးသတ်သွားပါတယ်မြန်မာနိုင်ငံဟာ တန်းကျုံရက်ဆက်ပြီးဖိနေချုပ်ချဲ့တဲ့ဆရာနာရှင်ကြီးစိုးမှုခက်စီတကြောပြန်ဥတီသွားပါတော့တယ်တချိန်ထဲမှာပဲအဲ့ဒီအာနာသိမ့်မှုဟာတမိုင်းတရှောက်မကြုံစပြုထူးထူးကဲကဲစိတ်အားထက်သန်တဲ့အရှိန်အဟုန်ပြင်းထန်တဲ့တော်လန်ကြီးလှုပ်ရှားမှုမျိုးကိုလှုံ့ဆော်ပေးတာဖြစ်သွားပါဗီတော့မြန်မာနိုင်ငံရဲ့လူများစုဗမာတိုင်းရင်းသားတွေကိုနှိရှိလာများယုံကံရင်းဆယ်စုနှစ်တွေနဲ့ချီတိုက်ပွဲဆင်နွှဲခဲ့တဲ့တိုင်းရင်းသားတွေနဲ့တ다가နေပေါင်းစည်းသွားစေခဲ့ပါတော့တယ် ၂၀၁၀ပြည့်နှစ်မတိုင်ခင်ထည်မြန်မာနိုင်ငံဟာဆ ਿਆ နာရှင်ရဲ့မြေးမြန်လာတဲ့လက်တွေချမှာမလုတာမလွန်တာရှိနေကြရပါဗျ။မြန်ပြင်းနယ်စီးပွားရေးမူဝါဒတွေစိုးရွားလာတဲ့အခက်ရိုက်လိုက်စားမှုတွေက1948ခုနှစ်မှာလွတ်လပ်ရေးရခဲ့ပြီးနောက်ပိုင်းအာရှတိုက်ရဲ့အချမ်းသာဆုံးစီးဝင်ဖြစ်ခဲ့မှုတဲ့မြန်မာနိုင်ငံကိုအထူးအကျဉ်ဆုံးစီးရေတွင်အနှက်စုံနိုင်ငံတွေစီးဝင်တဲ့အထိဆွဲချသွားခဲ့ပါဗျ။ 2012ကနေ2022ခုနှစ်အထိအတောအတွင်းကတော့ဒီမိုကရေစီအသွင်ကူးပြောင်းမှုကိုအကန့်အသတ်နဲ့ပုံဖော်ခဲ့တဲ့ကာလတွေလို့ဆိုရမှာပါအဲ့ဒီနှစ်တွေမှာမြန်မာနိုင်ငံဟာငွေကြေးကိန္နာမှာပွင်လင်းမှုတွေရှိလာတယ်လို့ခင်မီဆက်သွေးရဲ့နှီးပညာရီနဲ့ထိပ်တွေ့ခွင့်ရလာပါတယ်နိုင်ငံလူဦးရေရဲ့20%လောက်ထက်တို့ပြီးညစ်စင်မီရလာကြတယ်နိုင်ငံရဲ့နေ့လိုက်စီးပွားရေးတိုးတက်မှုနှုန်းကလည်း900% 600%လောက် တိုက်ရိုက်ပြလာပြီးခလေးတွေတိတ်ဆုံမှုနှုံတဲ့အဟာရချို့တဲ့မှုတွေလည်းလျော့ပါလာတယ်။နိုင်ငံသားတဦးချင်းစီရဲ့ပြည်မျောက်ဝင်းဝေဟာလည်း90ရာခိုင်နှုန်းလောက်ဒုလာပါတယ်။တစ်ဖက်မှာတော့စစ်တပ်ကဆက်ပြီးထိန်းနိုင်ခြင်းနေတဲ့လုံရက်တွေကလည်းပြည်တန်ကင်းလုံခွင့်ရှားနေတဲ့ရယာတွေကိုမိရှို့တဲ့ဘုံကျဲတဲ့လူတက်မှုမရိမ့်မှုမိရှို့မှုမြင်ပန်းနေဆက်မှုတွေကိုဆက်လက်ဂျူးလွန်နေရင်ရိုဟင်ဂျာတွေနဲ့လူနေစုတိုင်းရင်းသားတွေဟာနေရဲစွန့်ခွာရအောင်အထမဖိအားပေးတာတွေရှိနေသေးပါပဲ။ ကိုယ်ပေယောအာနာသိမ့်မှုကိုပါဇက်တိုက်ကြုံရတဲ့နောက်နိုင်ငံ့စည်းဝါးရီတိုးတက်မှုဟာနောက်ကျောင်းကိုပြန်လှည့်သွားပါတယ်။ပြည်ပက္ခတွေကလည်းအရှိန်မြင့်လာတဲ့စစ်တပ်ရဲ့လက်ချက်ကြောင့်အရတားပြည်သူထောင်ထဲကြီးထိတ်ဆုံးပြီးစစ်ဆောင်ဦးရေကခံမှန်းချိန်နှစ်တန်းခွဲလောက်ထိများပြားလာတယ်။စည်းဝါးရီစုံရုံမှုကြောင့် နိုင်ငံရဲ့ဝင်ငွေဟာ2019မှတိုင်ပြီးအဆင်ထင်နောက်ကျောင်းပြန်လည်သွားပါတယ်။ကုန်သွယ်ရေးစက်မှုလုပ်ငန်းစီးပွားရေးလုပ်ငန်းတွေဟာလမ်းပန်းဆက်သွယ်ရေးမကြအခဏနှောင့်နေတာတွေတကြောပြန်စိုးရွာလာတဲ့မြက်စစ်မီပြတ်တောက်မှုတွေကြောင်းအကြီးကျယ်အထင်လာပါတယ်။ကုန်စည်ကုန်မြစ်တက်မှုကြောင်းဈေးမာကြီးနဲ့တင့်တော်တဲ့စားနရေးခါဈေးတွေကနှစ်ဆခုန်တက်သွားတယ်။အိမ်နောင်စုနဲ့စားဝတ်နေရေးကပိုမိုကျက်တဲလာတယ်။និစဉ်ပညာရေးနဲ့ဈေးမာကြီးဆိုင်ရာအသုံးစရိတ်တွေဟာ2020ပြည့်နှစ်မှ GDP ရဲ့400ခန်းုံရှိခဲ့ရာက2023မှာ200ခန်း အောင်အောက်တီထိုးဆင်းသွားပါတယ်စစ်တပ် ਨੇ စစ်တပ်ဆက်ဆက်လုပ်ငန်းတွေလက်ဝက်ကြီးအုပ်ထားသမျှယေအဖျားအနာလေးလောက်ကိုတောင်အဲ့ဒီကံနာတွေမှာတုံးဆွဲခဲ့တဲ့သဘောပါပဲ ဆရာနာရှင်တွေမှုစီးပွားရေးမျက်နှာစာမှာမလုတ်တက်မကင်တက်တဲ့အချဆုံးနယ်ဆိုတာကနည်းနည်းလူကြောက်ကောင်းပါသေးတယ်။ပိုပြီးအံ့ဩစရာကောင်းတာက2023နောက်ပိုင်းစစ်တပ်ဟာဒေါ်လာရင်းအောင်စုတွေကိုခွက်ခွက်လန်ရှုံးပွဲတွေတွင်လာတယ်။တတ်တယ်။အသေးပြောက်နဲ့ပြုံးတိမှုကအရင်များနေပြီးစိတ်သက်တွေကကြာနေတဲ့အလွဲတကူလက်နဲ့ချလိုက်တဲ့စက်သားတွေအလင်းဝင်ပြီးပြည်သူရင်ခွင်းခလုံးသူတွေတရရိတ်တွင်လာတယ်။ဒီအချိန်လေးမှာ တေယူသေးတန်တုံပြန်မှုအဖြစ်ဆေယနာရှင်တွေဟာအရင်ကကပြတ်ထန်းထားပေမဲ့အတက်မသွင်းခဲ့တဲ့စစ်မှုထမ်းဥပဒေဟောင်းကြီးကိုဆွေးထုတ်လာတယ်အမျိုးသားအမျိုးသမီးတွေသူတို့အတွက်စစ်မှုထမ်းပြီးတိုက်ခိုက်ပေးရမယ်ဆိုတဲ့အကြံစီ ਨੇ ပါအချိုးဆက်ကတော့လက်ရှိချိန်ထိမြန်မာလူငယ်အများအပြားဟာပြည်ပကိုထွက်ပြေးတာတော်လန်ရေးအင်အားစုတွေနဲ့တွားရောက်ပေါင်းစည်းတာတွေကိုပဲမြင်နေရပါတယ် လက်တလုံးစီရအောင်မြင်မှုတွေကနှိရှိလာများတည်ထਾਂခဲ့ပြီးတင်းချရက်တည်ခဲ့တဲ့တိုင်းဟင်းသားလက်နက်ကိုင်းအဖွဲ့အစည်းတွေထဲကပုံမှုခိုင်မှာအကောင်းနဲ့မဟာမိတ်ဆက်ဆံရေးမျိုးတွေပေါ်ထွန်းလာစေတယ်ပြီးတော့အာနာသိမ့်မှုနောက်ပိုင်းမှာပေါ်ထွန်းလာတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG NUG ရဲ့လက်အောက်ခံပြည်သူ့ကာကွယ်တပ်မတော် PDF တို့နဲ့လက်တွဲလှုပ်ဆောင်မှုတွေနဲ့ပုံမှုကောင်းပေါ်လာတယ်။အဲ့ဒီအလှည့်ပြောင်းနေတာကပဲညမအပေါ်ကာလကြာရှည်ဩဇာလွှမ်းမိုးထားတဲ့တရုတ်ရဲ့အတွေးအမြင်တချို့ကိုလည်းပြောင်းလဲလာစေဟန်ရှိပါတယ်။ အရေးအပြောင်းလဲကအရေးကြီးလာနိုင်ပါတယ်တရုတ်ကအမျိုးသားအချိုးစည်းဝါနဲ့ပထဝီနိုင်ငံရေရှုတော်တွေအရာမြန်မာပြည်တွင်ရေကိုတည်ငြိမ်စေခြင်းနဲ့အထူးသဖြင့်မြန်မာနိုင်ငံကိုဖျက်တမ်းသွားပြီးဘင်္ဂလားပင်လယ်အော်စီဆက်သွဲထားတဲ့တည်ယူပုတ်ဆောင်ရေးဇင်းစံနယ်မြေတွေကိုအထိတ်အကဲမရှိစေခြင်းမူနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုကိုပြန့်လယ်ဆောင်ခြင်းပေးပါမေဆိုတဲ့အခြေခံအကြဆုံးဂရိကူတော်မတည်နိုင်တဲ့အခါတရုတ်ဟာဒေါ်လာရင်းအင်းရဆူတွေဘက်ကအောင်ပွဲရမှုကိုအားပေးရမလားဆိုတာမျိုး စင်းစားလာနိုင်မလားလို့တန်သေးရအတွေးပွားသူတွေအများအပြားရှိလာတယ်။အခြေအနေတွေပြောင်းလဲညင်သက်သွားအောင်စစ်တပ်ကအလျှော့ပေးဆွေးနွေးတဲ့အဆင့်မျိုးရောက်လာအောင်ဖိအားပေးတာမျိုးတွေကိုဆိုလိုတာပါ။ဒီအခြေအနေတွေမှာအမေရိကန်ရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒတွေကိုဘလို့အတိတ်ပဲတည်ရောက်လာစေမလဲ။အမေရိကန်အနေနဲ့ကရောမြမဒီမိုကရေစီရှုံးကံမှုမှာဘာဝင်ကူညီပေးနိုင်မလဲ။သတင်းကောင်းကတော့ဘာမာအဥပဒေကို2022ခုနှစ်မှာဥပဒေအဖြစ်အသက်ဝင်အောင်လက်မှတ်ရေးထိုးအတည်ပြုနိုင်ခဲ့ခြင်းပါပဲ။ အဲဒီကအနေတစဉ်ကြင်ကြင်ပြန့်ပြန့်ဆက်လုံလို့ရတာတွေအများကြီးကိုလမ်းဖွင့်ပေးထားပါသေးဗမာအန့်ဟာ2020အထွတ်ထိပ်မြန်မာစစ်တပ်ရဲ့ကျမ်းကျုပ်ရဆက်မှုတွေကိုအရေးယူဖို့ထိထိရောက်ရောက်တုံ့ပြန်ဖို့အခွင့်အာဏာအနေနဲ့ထားတယ်လို့ဒီမိုကရေစီအတွက်ရုန်းကန်လှုပ်ရှားနေတဲ့တော်လှန်ရေးအင်အားစုတွေကိုလည်းအထောက်ပံ့တွေပေးအပ်နိုင်ပါတယ်ပြက်တနာတက်နေတဲ့ကိစ္စတွေကတော့ဗမာအန့်နဲ့ပတ်သက်ပြီးပေးထားတဲ့လောက်ကိ理တွေကိုလက်တွေအကောင့်ထဲမဖော်နိုင်သေးတာပါပဲအခုတော့တော်လှန်ရေးအင်အားစုတွေကဇက်တိုက်အောင်ပွဲတွေဆင်နေပါပြီ အမေရ <icana> ိကန်ကလေကုဒတော်ဝင်ယူနိုက်တဲ့အပိုင်မှာပို့ပြီးတော့အားထုတ်ရမယ့်အချိန်ပါပဲပထမဆုံးအဖြစ်မြန်မာအရေးနဲ့ပတ်သက်လို့တရုတ်နဲ့ဇင်းရွေးမှုတွေကိုအမေရိကန်ကမြှင့်တင်တင်ပါတယ်ပြောရမယ့်ဆိုရင်မြန်မာနိုင်ငံအတွက်အမေရိကန်ကမျှော်လင့်တာနဲ့ဘုံသဘောထားတူညီတဲ့ကိစ္စမျိုးမှာတရုတ်ကခုညီဖို့အခွင့်အလမ်းမျိုးရှိနေစေဖြစ်ပါတယ်အရင်တော့ကအမေရိကန်သာလွန်လာခဲ့တယ်ဆိုတဲ့အချိန်လေးမျိုးကရခုခါတရုတ်အတွက်လည်းအဆင်ပြေချင်းပြနေနိုင်ပါတယ် ဒါပေမဲ့တရုတ်ကသာစက်တက်ကိုလှုပ်ချနေတာလှုပ်ခွင့်ပေးပြီးဆက်လွတ်ထားပေးမိဆိုရင်တော့မြန်မာပြည်သူတွေအတွက်ဘလုံးမကောင်းကျိုးရှိမှာလာနိုင်ပါဘူးအမေရိကန်ကတော့ဒါမျိုးလက်လွတ်စဘဲမလုပ်တင်တယ်လို့ပြည်သူတွေကိုလည်းမထိတ်ခိုက်စေသင့်ပါဘူးဒုတိယအနေနဲ့အမေရိကန်ဟာဘာမာအဲ့ရဲ့ပြတ်ထန်းချက်တွေမှာ ခွင့်ပြုပေးထားသမျှအကူအညီမှန်သမျှပုံအော်ပြီးထောက်ပံ့သင်ပါတယ်အာနာသိမ့်မှုအပြီးမှာအမေရိကန်ဟာမြန်မာအတွက်လူသားချင်းစာနာမှုအကူအညီတွေသာဆင်စဲမပြတ်ထောက်ပံ့နေပြီးပေမဲ့ဒီမိုကရေစီကိုပြို့ထောင်ပေးဖို့ဂူကြီးတဲ့အပိုင်းမှာပိုအားထည့်တင်ပါတယ်ဒီမိုကရေစီအတွက်တိုက်ပွဲဝင်နေတဲ့အင်အားစုတွေကိုစစ်လက်နက်တွေမကူညီခြင်းမူဆိုရင်တောင်မှကြီကားတွေဒရုန်းတွေစေဝါအထောက်ပံ့တွေပေးအပ်လို့ရပါတယ် ယူကရိန်းနဲ့တခြားဖြစ်တင်ဖြစ်ထိုက်တဲ့နိုင်ငံတွေမှာလည်းအမေရိကန်ကဓာမျိုးအကူအညီတွေပေးနေပေးတာပါတတိယအရေးကြီးတာကတော့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ထွန်လာရေးအတွက်အမေရိကန်ဟာမြန်မာကိုကူညီနေမှုတွေအစွမ်းကုန်မြင့်တင်ဖို့ပါပဲ အဲ့ဒီလုပ်ငန်းရှင်တွေကိုတော့အကောင့်ထဲပုံနေပေါ်ပါတယ်ဒါပေမဲ့ NUG ဂျင်းနဲ့ဒိုင်းဟင်းသားဒေါ်လန်ရေးအင်အားစုတွေကိုငွေကြီးနဲ့နှီးပညာပိုင်းထောက်ပံ့မှုတွေအရှိန်မြှင့်ပေးပြီး2017ကနေ2020ခုနှစ်အတော်အတွင်းဒီမိုကရေစီဖော်ဆောင်ရေးခံနာမှာရှိခဲ့တဲ့အပြစ်အနာစာတွေကိုလည်းတင်ငန်းစာယူဖားထေးပေးဖို့လုပ်ပါတယ်အရေးကြီးဆုံးကိစ္စတစ်ခုကတော့စစ်တပ်ဆိုတာအစိုးရအမိန့်ကိုနာခံတဲ့အဖွဲ့အစည်းဖြစ်သွားပိုပါပဲပြီးတော့ တို့ဟင်ကြတွေအပါအဝင်နိုင်ငံသားအခွင့်အရေးဆုံးရှုံးနေတဲ့သူတွေကိုလေမျက်နာမူရင် federal စနစ်ကိုအားပေးပြီးလက်တွေ့အလုပ်ဖြစ်တဲ့စနစ်တခုလေးထွန်းကားလာရပါလိမ့်မယ်မြန်မာပြည်သူတွေဟာဒီမိုကရေစီအတွက်တိုက်ပွဲဝင်ရမှာအံဩစရာအရှိန်အဟုန်ကောင်းနေတာကိုပြသနေပါဗျ။အမေရိကန်ဟာသူတို့ကိုပို့ပြီးကုညီနိုင်စွမ်းရှိတယ်လို့ကုလဲကုညီရပါမယ်ဆက်လက်တည်ဆပ်ပြမိတဲ့တဲ့ရင်အကြောင်းကတော့ online လီလည်းမူတန်တရာရှိသူတရုတ်နိုင်ငံသား 900မိသားမြန်မာကိုပြန်ပို့တဲ့တဲ့တင်ကိုမြန်မာပြန်ပို့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံဘက်ကနေအွန်လိုင်းလင်လည်းမှုလုပ်ငန်းတွေမှာလုံခြုံခဲ့တူတွေလို့တင်ပြရရှိတဲ့တရုတ်နိုင်ငံသား498ယောက်ကိုမြန်မာနိုင်ငံဘက်ကနေထပ်မံလွှဲပြောင်းပေးခဲ့တယ်လို့တရုတ်အများပြည်သူလုံခြုံရေးစာယဝင်ကြီးဌာနကတောက်ချာနေတော့ကတဲ့တင်ထုတ်ပြန်ခဲ့ပါတယ်။ မြန်မာနိုင်ငံဘက်ကတာဝန်ရှိသူတွေနဲ့ပူးပေါင်းပြီးနိုင်ငံတကာဥပဒေစုံစမ်းမှုပူးပေါင်းဆောင်ရွက်ရေးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်နေလို့လဲတရုတ်လုံခြုံရေးဝန်ကြီးဌာနကပြောဆိုပါရီ။နှစ်ဖက်ပူးပေါင်းဆောင်ရွက်ပြီးအခုလိုတန်တရာရှိသူ၄၉၈ယောက်ကိုမြန်မာနိုင်ငံတာချီလိတ်ဒေတာမှာဖမ်းဆီးနိုင်ခဲ့တယ်လို့ဆိုပါရီ။အခုချိန်ထိအွန်လိုင်းလည်လေမှုလုပ်ငန်းတွေမှာပါဝင်ခဲ့တယ်လို့တန်တရာရှိသူ၄၆၀၀ကျော်ကိုမြန်မာနိုင်ငံဘက်ကနေတရုတ်နိုင်ငံဘက်ကိုလွှဲပြောင်းပေးခဲ့ပြီးဖြစ်ပါရီ။ လက်ရှိမှာတော့ Unity နဲ့ကပြည်လဲခေါ်ဆောင်လာတဲ့တန်တရာရှိသူတွေကိုကင်တွဲစစ်ဆေးဖို့အများပြည်သူလုံးကျေးဆိုင်ရာတာဝန်ရှိသူအဖွဲ့ကိုဟူပေစီချယ်စားတဲ့ပြည်နယ်တွေအပါအဝင်တခြားဒေသတွေမှာပါတာဝန်ပေးထားတယ်လို့တရုတ်ဝန်ကြီးဌာနကပြောဆိုထားကြောင်းသိရှိရပါတယ်။